ဒူးနာမှာဆိုလို့မခုံနိုင်လို့ကာဒီယိုမလုပ်ဖြစ်တော့ပါဘူးဆိုတဲ့သူတွေအတွက်ခုံစရာမလိုတဲ့ကာဒီယိုလေ့ကျင့်ခန်း၃မျိုးမင်္ဂလာပါဒီချန်တော်ပါကာဒီယိုလုပ်တယ်ဆိုတာခုံမှပြေးမှထိရောက်တာမဟုတ်ပါဘူးအထူးသဖြင့်ဒူးနာတဲ့သူတွေခါနာလို့ခုံနာတွေမလုပ်ရဲတဲ့သူတွေဝိတ်အရမ်းများလို့မခုံနိုင်တဲ့သူတွေအတွက်အိမ်မှာပဲလွယ်လွယ်ကူကူခုံစရာမလိုဘဲနဲ့နှလုံးခုံလုံးကိုမြန်စေပြီးတော့အစီတွေကိုထိထိရောက်ရောက်လောင်ကျွမ်းစေပါတယ်တနေ့ကို15မိနစ်လောက်ပဲအချိန်ပေးပြီးတော့မှန်မှန်လေးလုပ်ကြည့်နော်လိုက်ပါကစားတဲ့သူတွေအဆင်ပြေစေဖို့အတွက်ဆောရမယ့်ကစားနည်းရဲ့အကျဉ်းအကျော့လေးကိုဗီဒီယိုရဲ့အပေါ်လေးမှာရေးထားပေးတယ်နော်ဗီဒီယိုလေးကပြုံးမီတို့အတွက်အကျိုးရှိမယ်လို့မျှော်လင့်ပါတယ်။နောက်ထပ်လည်းပြုံးမီတို့အတွက်အကျိုးရှိစေမယ်။လေ့ကျင့်ငယ်နေတဲ့ဗဟုသုတတွေကိုဝေမျှပေးသွားပါအောင်မယ်။ဗီဒီယိုလေးကိုဆုံးထိအောင်ကြည့်ပေးလို့ကျေးဇူးများကြီးတင်ပါတယ်။ကျမလာပါချင်တဲ့အမျိုးသမီးတိုင်းအတွက်ဒီ channel ရှိရနော်။